Let me arm you, Allah. Oh, I want. Maintenant, tu sais, quand t'es enlevé, non. Niji, the intro line. Tu sais, et même la ramion. Hello, Minglawa. Jenna Sutapa. Ka paw ma shi lo shin to twa chin na nya au mhi au. A yau ho a chain kwat ti yau twa bu lo nya ro. Ka pai nya ro so a myai jom sin sa phit bu ya. Di ka ro sa mae taung mae taw ba be. Ho. Traisan da gaung phit chin ye so ye. Yau so so ngat da gaung phit chin. Ba lo le so ro ho a pyan tat chin lo. Pyan pi yo kaung kain ma we ya a lo myo ma chi bu le ta ka ma tin ma an so.ပြန်တက်ခြင်းနဲ့အဲ့လိုမျိုးလိုက်ကြည့်ခြင်းနဲ့ပြီးလို့ရှိရင်ရုပ်လာရင်လည်းတကြဖမ်းပြီးမွေးမှာရုပ်ဆူဆူငတ်တဲ့ကောင်ဖြစ်ခြင်းနဲ့59နဲ့16နဲ့ကဒါ9ရက်10ရက်နှစ်ပေါ့နော်9ရက်10ရက်နှစ်ဆိုတော့ဟာပေါ့အခုဆိုလို့ရှိရင်ပြန်ပြန်တွေးလို့ရှိရင်လေအဲ့တုန်းကဆိုလို့ရှိရင်9ရက်10ရက်ဆိုတော့ဟိုကျောင်းမှာလည်းအရေးကြီးတဲ့အချိန်ရောက်လာပြီဆိုတော့ဒီအဲ့လိုဆိုလဲအမေအိမ်ကအမေရဲ့အဖေရဲ့ကလည်းဟာစကြက်စကြက်ပေါ့နော်အဲ့လိုအချိန်ဆိုတော့ကိုကလည်း9ရက်10ရက်ဆိုတော့ကျောင်းမှာ pressure ကြီးများခင်ဗျအဲ့အချိန်ကြီးအဲ့အချိန်ကြီးအများဆုံးဖြစ်လူငယ်ကြီးမှာလေအဲ့လိုအိမ်နဲ့ကတော့ကစားလေးကချစ်ကချစ်ခဏခဏဖြစ်တယ်ပေါ့နော်ကိုနေတာပြန်ပြီးတော့အဲ့လိုဆုံးမခွင့်ရမယ်ဆိုရင်နင်တိတ်ပြီးတော့ရမဖြစ်ဘူးလို့ပြန်ပြောချင်ပါတယ်။ဒါကိုအခုမှပဲတိလာတာပေါ့တိရမလားကိုအဖေနဲ့အမေကောင်းကင်ချင်းလို့ပြောအဲ့တုန်းကကြာဟာပစီပစီလောက်တယ်ပေါ့နော်။ Sorry နော်အမေနော်။ဒါအခုချိန်မှဆိုလို့ရှိရင်ပြန်ပြီးဆုံးမတယ်နဲ့အဲ့လိုပြန်ပြောတဲ့မူဒါနင်ကောင်းကင်လို့ပြောတာဆိုအဲ့လိုလေးတော့ပြန်ဆုံးမဖြစ်ပါမယ်။တစ်ချက်ပြီးရင်နောက်တစ်ချက်ကငငယ်တော့ဆိုလို့ရှိရင်လေအဲ့လိုမျိုးဟိုမလိုရာရည်လည်းလိုရတဲ့မျိုးစုပ်ဝဲခဲ့ရရှိလို့ရတယ်။အဲ့လိုမျိုးကျွန်တော်ဆိုငငယ်တော့ဘောဘက်လေးစုတာအရင်ဝတ်နာဘောဘက်လှလှလေးစုအဲ့လိုမျိုးအများကြီးပဲအဲ့လိုအိတ်တွေထက်လိုက်ထက်လိုက်စုတာပေါ့နော်။အဖေနဲ့မေကလည်းဟိုသူကိုတမီးလေးပြောပါဆိုဝဲပေးပေးမယ်အခုနေပြင်စင်းစားကြည့်နှမျောဆရာကြီး။အဲ့လိုကြာလေအဲ့လိုဟိုမလိုရာရည်လိုရတဲ့ထင်ပြောဝဲခဲ့တဲ့လူကိုကိုကိုလည်းပြန်ဆုံးမချင်ပါရဲ့။အဲပြီးလို့ရှိရင်ပြီးလို့ရှိရင်အနုပညာလောကတွေကိုစောစောဝင်ခဲ့ဖို့ဆုံးမခြင်းနဲ့အဲ့လိုဆိုကျွန်တော်ကကျောင်းပြီးတက္ကသိုလ်ပြီးမှအနုပညာလောကရဲ့ဝင်တာဆိုတော့တအားနောက်ကျတယ်သူများရင်းနဲ့ရှင်လို့ရှိရင်အသက်20ကျော်မှဝင်တာဆိုတော့လေ22လမ်းပြီးကျွန်တော်စဝင်တော့အဲ့လိုဆိုတော့အရန်နောက်ကျတော့ခက်စောစောလေးဝင်ခဲ့စေခြင်းနဲ့အဲ့လိုမျိုးပေါ့နော်ကျောင်းကိုကလည်းဒီပညာရေးလိုင်းဘက်ကိုသွားမှာမဟုတ်ဘူးဒီအနုပညာရဲ့ဝင်ဖို့တေချာခဲ့ရင်အဲ့လိုမျိုးစိတ်ကဆုံးဖြတ်ထားခဲ့ရင်စောလေးဝင်စေခြင်းနဲ့ပေါ့နော်ဒါမှမဟုတ်လေငငယ်တော့ကကိုကိုဒီလိုမျိုးလဲအနုပညာလောကရဲ့ဟိုဖြစ်နိုင်မယ်လို့မထင်ခဲ့ဘူးဆိုငငယ်ကအရန်ရုပ်ဆိုးအရန်ရုပ်ဆိုးဆိုဒီလိုမျိုးနည်းနည်းကြီးလို့ရှုပ်လို့လေးရမကောင်းတဲ့အထိရုပ်ဆိုးရလို့ထင်တယ်ပေါ့နော်အဲ့လိုဆိုဟာငါရုပ်ကြီးနေဖြစ်မှာမဟုတ်ပေါ့နော်ဒီခေတ်မင်းသမီးတွေကအရန်ဖြူဖြူအိုးအိုးနုနုလေးဆိုတော့အဲ့လိုဟိုသရုပ်ဆောင်ကြိုးစားရင်ဖြစ်နိုင်တယ်အဲ့လိုမျိုးလဲစိတ်ကူးကမရှိခဲ့ဘူးလေအဲ့လိုဆိုအဲ့တော့လည်းမထင်ခဲ့ဘူးပေါ့နော်ဒါပေမဲ့အခုအနေနဲ့ပြန်ပြောချင်တော့နင်စောစောစီစီအနုပညာလောကရဲ့ဝင်ခဲ့တဲ့နေအဲ့လိုလေးပြန်ဆုံးမချင်ပါယ်တက်ကြီးလာရင်အခုကမင်းသမီးလှုပ်ချင်တာဆိုတော့တက်ကြီးလာမင်းသမီးအမေနေတာအနုပညာပဲပေါ့နော်အခုကဒီဟာဝါနာပါဆိုတော့ပရိသတ်တွေကျွန်တော်ကိုလက်ခံနေပြီးပရိုဂျူဆာကြီးငားသေးပေါ့နော်ကျွန်တော်ကတော့အနုပညာလှုပ်ပြီးရုပ်ရှင်ရိုက်ပြီးတော့အသက်ကြီးွားချင်ပါရဲ့အာပြီးလို့ရှိရင်အသက်ကြီးတဲ့အခါကျရင်အခြားလုပ်ငန်းလေးတွေလှုပ်ဖို့လည်းစဉ်းစားထားလေးရှိပေါ့နော်အဲ့လိုဆိုbusiness လုပ်မယ်အနုပညာလုပ်မယ်အာနေချက်အရင်ပြောမှာပေါ့နော်အာနေချက်3ခုကအာနေချက်3ခုကျွန်တော်အာနာတတယ်အာနာတတယ်အရင်အာနာတတယ်အာနာတတယ်ဆိုတော့အဲ့လိုသူများကိုအဲ့လိုနိုးလို့ညင်းလိုက်ရမှာအဲ့လိုအာနာပေါ့နော်တစ်ခါခါကျရင်အဲ့လိုကိုယ့်အတွက်အဆင်မပြေရာအဲ့လိုမျိုးဟာဟိုအလုပ်တွေပါလုပ်တဲ့ခါဂျင်းတွေပါလာထည့်ရရှိရလေအခါကျအဲ့လိုတိနေရဲ့နေတာမှလေအဲ့လိုညင်းရမှာအရင်အာနာအဲ့အမေတို့ဆိုစူပဲပေါ့နော်နင်ပြောစရာရှိရင်ရှင်းရှင်းလင်းလင်းတဲ့ပြောအဲ့လိုမျိုးအမေဆိုအမေပြောအာနာတတဲ့ပြီးရင်နောက်တစ်ချက်ကကျွန်တော်အတွေးများအတွေးများအတွေးရန်တွေးအဲ့လိုဟိုဒီအဲ့လို
ကိုမဟုတ်ဖယ်နဲ့အဲ့လိုကိုဆွဆွဲခံရရမှာအဲ့လိုပြောခံရမှာအရင်ကြောက်တယ်ဘုနော်အဲ့လိုဆိုတော့ဟိုတခုခုပြောနေမှာဟဲ့တို့ကြောင့်ငါအဲ့လိုထင်မှဒုက္ခပဲငါအဲ့လိုပြောလိုက်တာငါတော့ဒါကိုရည်ရွယ်လိုက်တာမဟုတ်ဒါမဲ့အဲ့အဲ့လိုများထင်မှလားအဲ့လိုမျိုးဘုနော်ကိုကိုကိုအတွေးရနေအဲ့လိုတွေးနေကိုကခေါင်းအလုပ်တွေပြေးနေဘုနော်အဲ့လိုအတွေးများအဲ့ဒါမကြိုက်ဘူးဒါမဲ့လည်းပြင်လို့မရအောင်အတွေးများရယ်ပြီးရင်သုံးချက်ကအရန်ချောနေရလားသိတိတော့ရန်ချောဟုတ်ပါနော်တော့သုံးချက်ကအဲတခါကကြံစကားတိတ်မပီဘူးပေါ့နော်အဲ့လိုကိုကဟိုတရုတ်ဖြစ်နေလို့လားမသိဘူးအဲ့လိုတရဲတရဲမကွဲရဘူးအဲ့လိုတခါကကြံပီပီတတမထွက်ဘူးပေါ့ကြိုးတော့ကြိုးစားဒါမဲ့ဟိုလိုဒါရစပြောရင်တော့အဲ့လိုကြိုးဟိုကိုဘာပြောရမလဲကြိုတိရောအစင်ပြေဒါမဲ့လို့အခုလိုလက်တန်းဖြေရခါကြံတခါကကြံစကားလေးရနည်းနည်းလို့မပီရမျိုးရများရှိတယ်အဲ့လိုမျိုးအဲ့ငါကြတန်ခုအတချက်ကအလုံးနဲ့ပတ်သက်ရင်ကျွန်တော်အများဆုံးအဖြစ်ဆိုအချိန်တိကျကျကြိုက်တယ်ပေါ့နော်ကျွန်တော်အဲ့လို shooting နေဆိုလဲအဲ့လို9နိုင်ချိန်9နိုင်ရအောင်သွားတယ်အချိန်တိကျကြိုက်တယ်ပြီးရင်နောက်တစ်ချက်ကဟိုကျွန်တော်အလုပ်ကို 100% ကြိုးစားရင်အဲ့လိုဘလောက်ပဲအဲ့လိုပြင်းပြင်းပြင်းကျွန်တော်အဲ့လိုကိုယ်အလုပ်ကိုကိုယ်အကောင်းဆုံးဖြစ်အောင်လုပ်တယ်ပေါ့နော်ဟိုပတ်စံရသည်ဖြစ်စေပတ်စံမရဘူးဖြစ်စေကျွန်တော်လုပ်ပြီဆိုရင်တော့ကျွန်တော်အဲ့လိုအကောင်းဆုံးကျွန်တော်ကြိုးကြိုးစားစားလုပ်တယ်ဘယ်နှခေါက်ပြန်ရဘယ်နှခေါက်ပဲအဲ့လိုဟိုပြေးရကွာတိလာအဲ့လိုမျိုးကျွန်တော်ကြိုးစားတယ်ဒါကတော့ဟိုဒုတိယချက်တတိယအချက်ကရုပ်ချော်ရုပ်ကြည့်ကြည့်ဆိုတော့အာတတိယချက်ကကျွန်တော်အရင်ချစ်တဲ့ချစ်တဲ့ခင်တတ်တယ်ဗောနော်အဲ့လိုကိုယ်ဖေးရတငယ်ချင်းနေရောအဲ့လိုမျိုးဟိုကိုယ်ကိုပြောပြပြီဆိုဟာကိုယ်ခင်တဲ့ချစ်တယ်အဲ့လိုထင်ပြီးတော့ကိုယ်ကအရင်ချစ်တဲ့တာဗောနော်အဲ့ခါကျတခါခါကျလဲအဲ့လိုကိုယ်မကောင်းတဲ့မကောင်းချင်တဲ့လူကအဲ့လိုကိုယ်ကခင်တယ်ထင်ပြီးတော့လို့အရင်နေခင်ပြီးကိုယ်ကကိုယ်နောက်ကျော်ထိုးဒါနဲ့ထိုးပါအဲ့လိုလေကြုံမှုအဲ့လိုမကြည့်ဖြစ်တဲ့ရုပ်ရှင်တော့ကျွန်တော်မှမရှိဘူးဗျာကျွန်တော်တရေကလည်းကြည့်ရလူတက်ကလည်းကြည့်ဩဟိုလိုမျိုးလေဆိုဆောရောဘာလို့လေအရန်ကြီးလေအဲ့လိုခနာကိုရုပ်အဲ့လိုလွှာလေးနဲ့အဲ့လိုဖြတ်နေအဲ့လိုမျိုးတော့မကြိုက်ဆိုတာအနှိဋ္ဌာအာယုံကြီးဟိုအဲ့လိုမျိုးဟိုကြောက်ပြီးတော့အတန်းငယ်ရမှာဒါပေမဲ့အဲ့လိုကြည့်ပြီးတော့လေအဲ့လိုဟိုအိမ်မက်တွေဘာကြီးလဲပြန်ပါလာမှာတော့ဗာအဲ့လိုမျိုးကြီးမကြိုက်ဘူးအဲ့လိုအနှိဋ္ဌာအရန်ဆန်နေအဲ့ဒါကြောင့်အဲ့လိုမျိုးတော့မကြည့်ဖြစ်ဘူးတရေကတော့ကြည်ရမကြောက်တရေကြီးပါတော်တောင်မှာအဲ့လိုနက်နက်ပပတက်ရတယ်ဗျအဲ့လိုတို့ရမလားအစိမ်းလိုက်တွေလှီးနေရတယ်ဗျကြောက်တော့ကြောက်လောလောဆယ်တော့လीအရန်လိုချင်နေရလीနိုင်ကီရဲ့ Air Force 1အမဲလေးဝယ်ချင်တာရှိဆိုတော့အဲ့ဒါလေးတရေအရင်ပြေးဝယ်မယ်ပြီးလို့ရှိရင်ပြီးလို့ရှိရင်အဲခုနပြလုပ်ငန်းလေးလုပ်ချင်တာရှိရယ်ပေါ့နော်အကိုကဟိုကွာကိုအလုပ်လုပ်ပြီးရောပတ်စံရှာနေတဲ့အချိန်မို့လို့ပေါ့နော်ကဲ3,000လောက်ရမယ်ဆိုလို့ရှိရင်အခုဒီအမှုပညာလုပ်တယ်လုပ်တယ်တစ်ဖက်မှာလည်းကိုလုပ်ချင်တဲ့စိုင်လေးတွေတခါရဖွင့်လာလိုက်တော့အဲတရေတွေအဲ့လိုဟိုရှိရယ်ဆိုတာကျွန်တော်ယုံတယ်6လဲ6ခံရဘူးလေအဲတခုပြောပြရမယ်ဆိုလို့ရှိရင်ပေါ့နော်အဲ့လိုအတူချုံလေးပေါ့နော်ခုပြောပြမယ်ဆိုကျွန်တော်တို့ဟိုကမ့်တခုဝင်ကြရယ်ပေါ့နော်အဲ့လိုလူအများကြီးကမ့်တခုဝင်ကြရယ်အဲ့တုန်းကအဲ့ကမ့်ဝင်နေနေကျွန်တော်ခီးရေထွက်ပြီးရောဒီကမ့်ကိုပြန်လာတဲ့အချိန်မှာလမ်းတနေရာမှာပေါ့နော်ကျွန်တော်တို့ဒီတငယ်ချင်းတွေကကောင်းမလေးတယောက်ကအဲ့လိုစကားပြောမှားသွားတဲ့အချိန်မှာကျွန်တော်တို့စီကိုအဲ့ဒီလမ်းကနေပါလာလားမသိဘူးအရင်နေတုန်းကတော့အဲဘာမှဖြစ်ပေါ့နော် AC ပဲအဲ့ခီးကပြန်ရောက်ပြီးညမှာပဲကျွန်တော်ကတယောက်တည်းအိတ်တာဗျာခန်းထဲမှာအဲ့ညမှာပဲကျွန်တော်ညဘက်ကြီးရုတ်တရက်နိုးလာပြီးတော့ချိန်ရင်းမှာမိမ့်မိုက်တယောက်ရဲ့ညကျွန်တော်မျက်လုံးနဲ့အဲ့လိုမြင်လိုက်တာဖြစ်ချင်တော့ကျွန်တော်ကအဲ့တုန်းကဟိုလှုပ်လို့မရဘူးဗျာခန္ဓာကိုယ်ကအဲ့လိုဘလူးစီးခံထားရရင်လှုပ်လို့မရတလို့လေကျွန်တော်မျက်လုံးတော့ပွင့်လာကျွန်တော်နိုးလာတယ်အဲ့အမကြီးမိမကြီးတယောက်ကျွန်တော်မြင်လိုက်တယ်ဒါမဲ့အဲ့အော်ရိုင်းလည်းမရှိဘူးကြောက်တာလည်းမရှိဘူးကျွန်တော်အဲ့လိုဒီဒါမဲ့ပြန်အိပ်ပျော်သွားမနဲ့ရောက်မှဟိုပေါ့အချားခန်းနေလေကျွန်တော်လိုပဲအဲ့လိုနီးတူ6ခံရတာမျိုးပြန်ကြတာပေါ့နော်ကျွန်တော်ကတော့မနဲ့ရောက်တော့ဟိုရုတ်တရက်မမှတ်မိလိုက်ဘူးဒါမဲ့မနဲ့လဲရောက်သူများကြီးကအဲ့လိုဟဲ့ငါတို့ခန်းနေဖြစ်တယ်ငါတို့ခန်းနေဖြစ်တယ်အဲ့လိုလေလဲကြားလဲကြောက်အမသွားတတိယညလာချောက်သွားမိမတယောက်ငါမြင်လိုက်တယ်ပေါ့နော်
အဲ့လိုမျိုးအထီးဖြစ်ခဲ့ဘူးလေဒါမဲ့လည်းနောက်ရက်တွေလည်းကျွန်တော်အဲ့ခါနဲ့မှကြောက်ဖြစ်အိတာပဲအဲ့လိုအရင်ကြီးတော့ကြောက်တာမျိုးတွေပါရေတော့မရှိဘူးနော်ဒါမဲ့အဲ့လိုဘုံမွေရှင်းရှင်းကျွန်တော်အဲ့ဒါအရှင်းဆုံးပေါ့နော်ဘွားမှာအဲ့လိုအကောင်လိုက်လို့ပြောမှာအဲ့လိုမျိုးမြင်ခဲ့ဘူးလေဒါမဲ့ဟိုကိုလာမထီသေးလို့လာမသိအချို့ကျတော့တည်းမတရေကားရေမှာဆိုအဲ့လိုလက်ကြီးနဲ့လာမျိုးရှဲလေအဲ့လိုမျိုးလာမလုံသေးလို့လာမသိပေါ့နော်အဲ့လိုတစ်ခါခါကျတော့အတန်ကြီးကြားရတာမျိုးရှိရေဒါမဲ့အရင်ကြီးကြောက်တဲ့တည်းမှမပါဘူးဟုတ်